ရှန်ကုန်ကနေအတည်ပြုပေးနိုင်တဲ့အသည့်ပညာပေးနိုင်ရန်မြန်မာနဲ့နိုင်ငံခုနှစ်နိုင်ငံအားကန်တော်လာကိုသိန်းခွဲကျော်ယူကေထောက်ပံ့ပေးဆိုတဲ့သတင်းဖြစ်ပါတယ်။မြန်မာမိုင်းအနေနဲ့အတည်ပြုပေးဆိုင်ရာပရောဂျက်များလှုပ်ဆောင်ရန်မြန်မာနိုင်ငံအပါအဝင်အခြားနိုင်ငံခုနှစ်နိုင်ငံအားအမေရိကန်ဒေါ်လာကိုသိန်းခွဲကျော်ထောက်ပံ့ပေးမှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာပြည်ထောင်တိုင်
ားတန်အားမပောက်ကွဲသေးသောဆက်လက်နေပစ္စည်းအန္တရာယ်ဆိုင်ရာအသိပညာပေးရေးနှင့်မြေမြုံပိုင်းရှိတဲ့ဒေသများတွင်ဘေးကင်းစွာနေထိုင်သည့်အသိပညာပေးရေးလုပ်ငန်းများတွင်အသုံးပြုမှာဖြစ်ကြောင်း၎င်းထုတ်ပြန်ကြမှာဖော်ပြထားတယ်လို့သိရပါတယ်မြန်မာနိုင်ငံအတွက်နောက်ဆုံးရရှိတဲ့အချက်အလက်များအရ2022ခုနှစ်တွင်မြေမြုပ်မိုင်းများနှင့်အခြားပောက်ကွဲစေတတ်တဲ့စစ်ပွဲမှအကျဉ်းချမ်းများကြောင့်လူပေါင်း900ကျော်သေဆုံးသို့မဟုတ်ဒဏ်ရာရရှိခဲ့ပြီးကမ္ဘာပေါ်တွင်သေဆုံးမှုနှုန်းအများဆုံးနံပါတ်5နေရာတွင်ရှိကြောင်းမြန်မာနိုင်ငံဆိုင်ရာပြည်ထောင်စုတန်ရုံးရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်။